အစိုးရကအဆိုပြုတဲ့တက်မတော်တစ်ခုတည်းတိဆောက်ရေးအဆိုကလက်တွေ့မှာဖြစ်မလာနိုင်သေးဘူးလို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကပြောပါရတယ်။ဒီသတင်းကိုဇီယာချမ်းအေးပေးပို့ထားပါရှင်။ ဆရာရင်းနှီးနေတဲ့တမန်တွေကအစိုးရကုသလေအဖွဲ့နဲ့ပြည်ရဲ့လက်မှတ်ထိုးထားတဲ့တိုင်းသာကုသလေတွေတွေ့ဆုံရမှာတခုတည်းသောတက်မတော်တိုင်းသားတွေပေါင်းတဲ့တက်မတော်ကိုတည်ဆောက်ရေးကိုဆွေးနွေးဖို့အစိုးရကတိုက်တွန်းခဲ့တာပါ။မူအရဖက်ဒရယ်ဒီမိုကရေစီနိုင်ငံဖြစ်လာရင်ဖက်ဒရယ်တက်မတော်ကိုတည်ထောင်ရမှာဆိုပေမဲ့တက်မတော်နဲ့တိုင်းသားလက်နက်ကိုင်တွေရဲ့လက်ရှိဆက်ဆံရေးအခြေအနေအ
ကျွန်တော်ရဲ့ကာကွယ်ရေးဆိုင်ရာဖွဲ့စည်းသူတိဆောက်ရာမှာပုံစံချမှတ်စစ်ကြိုတိဆက်တာအား SSR ပုံစံဟာရေးပါတယ်လို့တိုင်းဒါလက်နက်ကင်တွေကဆိုပါတယ်တမရော့ကတိုင်းဒါလက်နက်ကင်တွေနဲ့ပတ်သက်လို့ကြင့်သုံးနေတဲ့ပုံစံဟာတမရော့ရဲ့လက်ရှိပုံစံအတိုင်းမှာတိုင်းဒါတွေပါဝင်ဖို့ဖြစ်ပါတယ်တိုင်းဒါတွေလူလာတာကတမရော့ကိုအခြေခံပုံစံအသစ်ပြင်ဆင်ဖွဲ့စည်းဖို့ဖြစ်ပါတယ်တခုလ
nai ma lo chan lo ra da so yi ma adika ro da ba lo wa mae so yin di nc ye pya tan che wo wa tai na lu myo bao so pu bao pa wen do pi daw si daw da chan lo tai pi ye long chou yi kaisa ka kwe kaisa wo chan lo pu bao bi saung yoe ya mi so a che kan ni chan lo twa ja ma phit par da daw di ya ma ro tacho wa di ma sa ka long di paw ma pe chan lo do da wo a che kan mi nyin lo le me ya tu daw sa ka long ni ye a yee chi mu bi ya le chi So, yeah, the Hurrah or Dumlo, the Sawin and Lunyo inside, I guess I do so new or so, a beer lanaka for Shepherd Buwan put the tare, Nay Long and Usan Pogo, Timbia Domelo, so new one my power and get a moon be the party got so bad. When you say, I have a bouncy ticket, Sagara, so you got a balance of the picture. I don't know, he gets a bouncy guitar, I don't know, he gets you a cafe. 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 Energy so alatama, Pirangunina Nilaka, Nasatia to Benango, Donjin Tai, Jimba Nangabare, Joseph Pier Lanaka, Puerna Puer, Pierre Sajo and Sima, Pawan Lama, Yitunang every mess, Stoda Nilagan, Jimba Nangu, Jonga Niabare, Janoka, Sia Changiba.